ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်အစ္စလာမ်ဘာသာရေးကောင်စီဖွဲ့စည်းတည်ထောင်ခြင်း260ပြည့်အခမ်းအနားနဲ့ကွယ်လွန်သူအစ္စလာမ်သာသနာရေးကောင်စီအထွေထွေမှုချုပ်ဇင်ရကျော်တင်ဘုံမူကြီးဘာရှင်ရဲ့မွေးနေ့ရာပြည့်ထိမ့်မှတ်အခမ်းအနားကိုဒီဇင်ဘာလ20ရက်နေ့ကရန်ကုန်မြို့ Strand Hotel မှာကျင်းပခဲ့ပါတယ်အခမ်းအနားကိုရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့မှတာဝန်ရှိသူများနိုင်ငံသားတန်ရုံများမှတာဝန်ရှိသူများဘာသာပေါင်းစုံချစ်ကြည်ရေးဖွဲ့များနဲ့ဖိတ်ကြားထားတဲ့ဧည့်သည်တော်များတက်ရောက်ကြပါတယ်ဒီသတင်းကိုမြန်မာပြည်နယ်တန်ကြားရန်ကုန်မြို့ကအခုလိုပေးပို့ထားပါတယ်ခင်ဗျာမြန်မာနိုင်ငံအတွင်းမှာရှိတဲ့ဘာသာရေးအဖွဲ့အစည်းတွေထဲမှာ1954ခုနှစ်ဒီဇင်ဘာလ9ရက်နေ့ကဖွဲ့စည်းခဲ့တဲ့အစ္စလာမ်သာသနာရေးအကောင်စီဟာ2014ခုနှစ်မှာ260ပြည့်မြောက်ခဲ့သလိုအစ္စလာမ်သာသနာရေးအကောင်စီမှာအတွင်းရေးမှူးချုပ်တာဝန်ထမ်းဆောင်ခဲ့ပြီးတစ်ဖက်ကနေသမိုင်းပညာရှင်အနေနဲ့နိုင်ငံတာဝန်ကိုအကျိုးပြုထမ်းဆောင်ခဲ့တဲ့ကွယ်လွန်သူဇေယျကျော်ထင်ဘုံမူကြီးပါရှင်ရဲ့မွေးနေ့ရာပြည့်ခမ်းအနားလည်းဖြစ်ပါတယ်နောင်လာမဲ့အနာဂတ်လူငယ်တွေအတွက်ဆန္ဒမူနာကောင်းတဲ့နိုင်ငံသားကောင်းအဖြစ်ဂုဏ်ယူနိုင်စေဖို့နဲ့ဘာသာပေါင်းစုံကလူမျိုးပေါင်းစုံနဲ့မျက်နှာစုံကြီးအားလုံးတွေ့ဆုံရတဲ့အတွက်ကျေးမခြင်းဖြစ်တယ်လို့သိရပါတယ်ကျွန်တော်တို့လူအစုအဝေးမှာမိတို့ပြန်ဘာသာမတူကွဲပြားချမ်းသာနေကြမှာမို့ကျွန်တော်တို့ဟာတိုင်းပြည်ပေါ်မှာတစ္ဆာရှိကြမယ်ဒီတိုင်းပြည်မှာနေပြီးတော့ဒီတိုင်းပြည်မှာပဲကျွန်တော်စီပွားရှာတယ်ဒီတိုင်းပြည်မှာပဲကျွန်တော်တို့ကသိကြရမယ်လူဖြစ်တဲ့ကြောင့်တိုင်းပြည်နိုင်ငံရဲ့အချမှတ်တဲ့စီမင်းစီကဥပဒေများနဲ့လူအဖွဲ့အစည်းမှာကျွန်တော်တို့ဟာလူတို့သူတို့ပါဝင်နိုင်ဖို့အတွက်ကျွန်တော်ချေချနိုင်ဖို့အတွက်ကျွန်တော်ရဲ့ဘိုးဘာများချမှတ်ခဲ့တဲ့လမ်းစဉ်များအတိုင်းကျွန်တော်တို့ဟာဖော်ဝါကြေတာလိုက်နာပြီးတော့နော်ဟိုကြင်ကြံအားထုတ်လှုပ်ဆောင်ကြမှာဖြစ်ပါတယ်ဆိုတဲ့အကြောင်းကိုဒီကနေ့အနာဂတ်သားများကြီးကိုကျွန်တော်တို့ကဒီ message ပေးခြင်းတဲ့အတွက်ကြောင့်တို့အခမ်းအနားမျိုးကြီးဖြစ်တဲ့တို့အစ္စလာမ်သာသနာ့ရေးကောင်စီ260အခမ်းအနားနဲ့ဘိုးဘတ်ရှင်နှစ်တရာမြေအခမ်းအနားကိုကျင်းပခြင်းရည်ရွယ်ချက်ဖြစ်တယ်ဆိုတာကိုထပ်ဆီးပြီးတော့တက်ဆက်ပြီးတော့ကျွန်တော် message ပေးလို့ပါတယ်အစ္စလာမ်သာသနာရေးအကောင်စီဟာနိုင်ငံတော်ကအတိအမှတ်ပြုထားတဲ့အစ္စလာမ်ဘာသာရေးအဖွဲ့၅ဖွဲ့မှတစ်ဖွဲ့အပါအဝင်ဖြစ်ပြီးသာသနာအကျိုးတိုင်းပြည်အကျိုးလူ့အဖွဲ့အစည်းအကျိုးကိုဆောင်ရွက်နေတဲ့အဖွဲ့အစည်းလည်းဖြစ်ပါတယ်ဒီသတင်းကိုမြန်မာ့ရုံမြင့်တန်ကြားရန်ကုန်သတင်းဌာနဝယ်ကသတင်းပေးပို့တာဖြစ်ပါတယ်ရှင်